င်္ဂလာပါရှင်ဂျွိုင်းတော့ဖူပိုင်ဂရစ်အစီအစဉ်လေးကနေပြန်လည်ဆွဆူလိုက်ပါတယ်ဂရစ်ဒီနေ့တော့အဝါစားမုကထဆိုင်အောင်ရောက်နေတယ်ဒီဆိုင်လေးကဂရစ်လာစားဆို၃ခေါက်မြောက်လာစားတာဒီဆိုင်လေးကဆို16,900နဲ့အချိန်ကန့်သတ်မရှိဘဲနဲ့ဘူဖေးအဝါစားလို့ရတာမုကထတွေအဝါစားလို့ရတာမလို့ဂရစ်ကအရင်ကြိုက်တဲ့ဆိုင်လေးဆိုင်ဖြစ်တယ် Red Item လေးတွေလည်းအများကြီးရှိတယ်အဲ့ဒါကြောင့်မလို့အထက်မှာဗားလေးတွေဘယ်လိုရှိမလဲဆိုတာဂရစ်ဆက်တူတူလိုက်ကြည့်ပြအောင်နော်ဒီခုကဒီမှာအဆုံးမဲကြည့်ပါအောင်လောလောဆယ်ဒါလေးရင်ဆိုင်ယူမယ်ညာတော့ကင်းမွန်နေကင်းမွန်လဲစားမယ်ကင်းမွန်ကင်းစားရမ်းကောင်းကင်းမွန်ကဒါအကောင်သေးပေါ့ဒီမှာဆိုအကောင်ကြီးကိုမှခွင်းနေလောက်တာခွင်းနေလေးထားချည်ရဲ့ဒီမှာမှာကြရေပွဲဒါအပေါ်ကအကြီးတွေကို slide လောက်ထားတာဒါကြတော့အောက်ကလက်ချောင်းလေးတော့ဒီဘက်ကအကြီးငါစင်ရည်လေးယူမယ်။နာ။အေးအော်ကောမက်စ။ဝါ။ဟာအပေါ်မှာလည်းကျင်းကျစင်သားတွေရောယုံသားတွေရောတမဲတွေရော brand item တွေရော brand item တွေ buffet ထဲမှာစားရတာရောဆိုတာတော့ကြိုက်ပြီလေ။ဒါကျစင်သားတွေဒီဘက်ကယုံသားယုံသားကဆိုင်တော်တော်များများမှမရဘူးဒီဆိုင်မှာပဲတွေ့ဘူးတည်းရာဘေးစီဆိုင်လာတဲ့အကြောင်းရင်းမှာဒီမဲလေးတွေရောဖဲသားဖဲသားလည်းပါတယ်ဖဲသားကပုံမှန်အားဖြင့်ဆိုရင်အလကက်ဆိုင်တွေကလည်းရတာလေဖဲသားကင်းစားအရန်ကောင်းအားဒီမှာစက်ချင်းနိုင်စက်ချင်းနိုင်ရတဲ့ဆိုင်ဆိုလို့ဘေးစီဆိုင်မဲမြင်မှုတည်းရချနာကြီးဥလေးပါနဲ့လဲစားမယ်ဒါဥလိန်လေးတွေပေါ့ဟာအချိန်ကြီးကိုဒီလိုပန်းပန်းပိုင်းလေးတွေလောက်ထားတာအော်ဒီဘက်မှာဂုံးတွေရှိသေးတယ်ဂုံးတွေယူရအောင်ဂုံးကဒါဂုံးကျော်လေးချောဘက်ကနောက်ထပ်ဂုံးတမျိုးဆိုရင်ဟိုဘက်မှာအတိရွက်လေးယူလိုက်အောင်မယ်16,900အဝါစား16,900အချိန်ကန့်သတ်မရှိပဲဒီလို red item တွေစားရမှာတော့အရန်ကိုတန်လွန်ရကြည့်ရယ် Chris ဒီဘက်မှာဘီကွန်လေးယူလိုက်အောင်မယ်အများကြီးယူမယ်ဒီမှာတော့အကောင့်သေးတော့ Chris စိတ်မစားခြင်းဘာကြတော့ workout လေးနည်းနည်းစားမယ်ဒီဘက်မှာဟိုဒီလိုမျိုးတဲလေးညစ်ကလေးတွေဒီလိုတန့်ပေးထားတာလေးကစားခြင်းသပွဲလေးဝါဒါလည်းချက်ပါအော်ဒီမမအုံနောက်အုံနောက်ကတော့ဒီလိုပကံလိုက်ကြီးပဲယူလိုက်တယ်ဝါအုံနောက်ကြည့်ပါဦးဒါပစုံလေးပစုံကတော့ရေချိုးပစုံတော့တယ်6လောက်ကဒီမှာအယိုးတစ်ခါရေးထုတ်ပေးတာအဲ့တော့အယိုးမကြိုက်တဲ့သူ6လောက်ကြိုက်တဲ့သူဆိုအဆင်ပြေရယ်ဒါ7သားကိုဒီလိုအတုံးနေလဲရှိရယ်အတန်းမြင့်လေးတွေလောက်ထားစားခြင်းစရာမမျိုးကြီးလဲရရကြည့်ဦး
အသုံးသက်တာဒီကမှာကြတော့ရိုးရအကင်လုံးနေဒါလည်းအဆုံးရှိတယ်ရိုးရအကင်လုံးမျိုးကင်ဆောင်နေရောချစ်စရာလေးကြောင့်အသေးပုံလေးဘောက်ဆောင်လေးလည်းရတယ်ဒါလေးတွေက what's up ကြောကြည့်ပါအောင်ပြောင်းဖို့တက်တက်လေးစမ်းသိမ်းလေးတွေရောပဲနာကနာရေမုံကြီးရေမုံကြီးကကြာပြုတ်အိုးရဲထဲသာအရင်စားကောင်းတာကျွတ်ကျွတ်လေးဒါတော့စုကန်ညဟိုမှာလည်းအဆုံပဲရှိရယ်အော်ဒါလေးစမယ်စားစရစားစရစမုံတပါရွက်သမုံတပါရွက်ဒီမှာတအိုးရွက်လည်းရှိရယ်တအိုးရွက်ဒါဒါအကိုက်လန်ဒီရွက်တရားကြတော့လေပြုတ်အိုးရွက်ထဲစာရန်စားကောင်းတာဒီဘက်မှာဆိုကစုံရွက်တို့ပါရွက်လည်းရှိသေးရယ်ဒီမှာအော်ဒီမှာကြည့်အောင်ဒီလိုမြေကြီးပွားရည်လည်းရှိသေးရယ်ဘယ်တော့တပါရယ်သူဆိုင်ရှိရယ်သူဆိုင်လည်းပါသေးရယ်ဝါအမွေเกินหว่าอายุเว้ยเอา 6,900 เนี่ยอ่ะเนาะตะเกตันอ่ะ8ตันอ่ะ8ตันส่งมั้ยဘေးအခုရောက်နေတဲ့ဆိုင်ကြီးကကြတော့ဆိုင်တရာမှာရှိတာဆိုင်နံပါတ်လေးကဝင်တာပေါ့နော်သူကကြတော့ buffet အုံကစားတယောက်ကို16,900အချိန်က unlimited အမှတ်ထားမှရှိဘူးအဲ့တော့ resource အစားကြီးရဲ့လူတွေကလုံးဝကွက်တိအခုမှกินလဲกินထားတယ်ပြုတ်လဲပြုတ်ထားတယ်မှာအပိတရာကြီးလည်းယူထားတယ်အဲ့တော့ဒါလေးတွေအေးအေးခံထားတဲ့အချိန်မှာအပိတရာကြီးရင်ဆွဲမယ်အမိုးလေးဘယ်ဆိုင်တော့ risk ကတော့အမိုးအသေးဆိုပဲအကြီးလေးပါအေးခံထားမယ်အခုရစ်ကကြတော့အခုအခန်းထဲမှာထိုင်နေရပါတော့အခန်းထဲမှာကြတော့ဒီလိုမျိုး aircon တော်တော်လေးနိုင်တော့ဒီကအငွေ့တွေအရန်ပုံနေနေမဲ့လာမပြတ်ချွေးမထွက်ပဲစားလို့ရတယ်အပြင်မှာကြတော့တကယ်လို့ကစလိတ်တောက်တတ်တယ်ဗိတ်တွေပါတောက်တဲ့သူကြတော့အပြင်မှာထိုင်လို့ရတယ်အပြင်မှာဆိုလို့ရှိရင်လည်းထိုင်ပုံလေးအများကြီးပဲရှိရယ်အခုရစ်အရင်ဆုံးဒီ side dish လေးတွေအရင်စားစားမယ်ဒီဆိုင်လုံးလာတိုင်းလည်းရစ်ဒီဟာအရန်ကြိုက်တာဝက်လက်นี่วะละก็แน่ๆเตยหูนี่อ่ะลายวะละก็ชื่อเป็นยังใจด่าอืมยังก็ตบนึงเนี่ยอ่ะโหพัดถุเลยอ่ะพัดถุเลยก่อนมั้ยอืมอืมก็ไซต์ดิสโกอ่ะซะยาตาชื่อเนี่ยเอาหมดกองตกอืมทําเป็นชิ้นๆเสร็จเลยปุ้ยน่ะวะว้าวอริตลอดเลยซ่ากันเลยอลีอ่ะตั้นแยกดิยอตะจ้าดิยอจนุดิยอย้อพี่จ่อท่าแล้วชุบๆจุ๊ดๆเลยอืมအေးရတော့အများကြီးပဲရှိရယ်ဘေးကတော့အကင်းနေဘူးဖေးစားနေတော့ပြန်ကိုလာနဲ့တွဲတောက်လို့ဆိုကိုလာပဲယူလာရယ်အဲ့တော့ဒီမှာအချင်းနေရောပဲသူ့စီမှာဆိုဆီဖူးဂျင်နေရောသူ့ရဲ့ signature အချင်းနေရောဒီလိုမျိုးဂျပန်ငယ်ရုပ်စီရောရှိရယ်ဒါကိုရန်ဆက်လာတာလက်တက်ဆန်းကကောင်းကောင်းမသိဘူးမကောင်းပါဘူးအခုကင်ထားလေးလေးရပြီဆိုတော့အရင်ဆုံးစားပြီးစားမယ်ဒီဆက်ဖူလေးလေးကိုအရင်ဆုံးကျွေးပါတယ်ကျေပွဲသက်ဆန်ကပဲယူပွဲချူညာပဲတော်တော်ထောင်းနေအချင်းကလည်းကိုကိုဆက်ပြီးမှတော်တော်ကောင်းတယ်အားချက်ဆန်ကျွန်မ
ဖိုင်အေးခဏပဲဒီမှာဘေကွန်လေးcamera အရင်လေးနဲ့ကောင်းတယ်ဒီရလေသူကချက်ပြုတ်ရေးပေးထားတာချက်ပြုတ်ရေးလည်းရတယ်ဝက်ပြုတ်ရေးလည်းရတယ်ချိုးနာပဲအဲ့ဒါမှဒါ Grace က original အရေးတန်းတောက်တာပေါ့နော်တကယ်လို့ကမာလာနှစ်တွေတောင်ရနှစ်တွေနဲ့တောက်ချင်လဲဆိုလဲရတယ်။သူတို့ရဲ့ဒီဆော့ဆက်တဲ့နေရာမှာပေးထားတယ်မာလာနှစ်တွေရောပါတယ်ရော။အာကောင်းတယ်။ဒီဘက်ကကြတော့အကင်အိုးတိတက်အခုဒီဘက်မှာစားနေတာကကြတော့မုကထအိုး။ဒါအကင်အိုးတိတက်လည်းပြရှိရယ်မုကထအိုးလည်းရှိရယ်ဒီဘက်ကမုခထအိုးကြတော့ကင်စားလို့လည်းရတယ်။ဒီကအရေတောက်လို့လည်းရတယ်။ဟော့ပော့တောက်လို့လည်းရတယ်။ဒါဒီအကင်ကနေကြလာတဲ့အရေလေးတွေကဒီချက်ပြုတ်ရေတွေဝင်သွားတော့ပို့ပြီးအရသာရှိရတယ်။တကယ်လို့ကွာဒီလိုအကင်ကြီးပဲတိတန့်စားခြင်းလဲဆိုတော့ဟိုဘက်ကအိုးလို့မျိုးနဲ့စားလို့ရတယ်။နှစ်အိုးရှိတော့တော့အဆင်ပြေရယ်။ตัวไหนกินซ้ําล่ะมาลงตาลิเลยอ่ะสอรี่ซินตาลิกินซ้ําแหละน้าเราเพิ่งจะจัดเกตาเกตาจ้ะแล้วตัวคุณเล่ชายเนี่ยตลอดแม่ๆมาไม่ตื่นตัวเรไอเดนนี่เนี่ยอ่ะใกล้ยาวมาเลยอ่ะที่ใช้มาจ้ะมาเกตาอยู่ในมือไว้สอนแหละนาลีเสร็จไล่ตรงนะมาป่ะส่งหน้าขึ้นมาป่ะมาโอ้ยโอ้ยအေးခဏတော့မာဂရိတ်စီဘက်ကကင်ထားရလေးစားမယ်ဒီမှာလေဘူဖေးလာစားရုံနဲ့မကအောင်တကယ်လို့မီတင်လုပ်ချင်တာရောဘတ်ဒေးလုပ်ချင်တာရောဆိုတော့ဒီဟာညီခန်းနေအများကြီးပဲရှိရယ်ခန်းနေခန်းနေအများကြီးပဲရှိရယ်ဘရိတ်ဆက်ဒီနေ့ဘီယာမတောက်ချင်လို့မယူထားတာပေါ့ဒီမှာဘီယာလဲရတယ်ဒါပေမဲ့ဘီယာကကြတော့ဘူဖေးထဲမှာတော့မပေါအောင်အဲ့တော့ထပ်ပေးရတာပေါ့အခုစားလိုက်တာဖဲစားလေးအများကောင်ချိုးမှာပဲအန်တရာမလို့အန်တရာမမလို့ကိုယ်စီကိုရောက်တာ၃ခေါက်ရှိသွားတာတကယ်လို့ Grace အိမ်ကမှဖွင့်ထားတာဆိုလို့ရှင်နေတယ်ဆိုစားနေမှာတန်လို့လို့ဘယ်လိုကောင်းလဲအရင်လေးလည်းတောက်မယ်ဒီဝင်းနာဆိုင်လေးရလေလှိုင်းတရားမှာဆိုလို့အဝေးလို့ထင်နေကြအောင်လေသူကလှိုင်းတရားဆိုပေမဲ့လှိုင်းတရားအဝင်အဝနားလေးမှာပဲရှိတာမြင်ထောင်ပြောရမယ်ဆိုရင်လေဒီအောင်သေးရတကားအစင်နားလေးမှာပဲရှိတာတပင်ရွှေထီးလမ်းမပေါ်မှာဘယ်လိုဆိုလှိုင်းတန်းစင်တာကနေလာမယ်ဆိုလို့ရှိရင်15မိနစ်မိနစ်20လောက်ပဲဘတ်ကားစီးရတာနဲ့ဒီဆိုင်လေးကိုရောက်လာမှာ
အကားဆင်းမယ်ဆိုလို့ရှိရင်တော့တိတ်ထိတ်မှတ်တိုင်းမှာစီးလမ်းလေးနည်းနည်းလျှောက်လိုက်တာနဲ့ဒီဝင်းနာဆိုင်လေးကိုပဲရောက်လာမှာသူကလမ်းမအကျယ်ကြီးပေါ်မှာရှိတော့သွားလာတာအရမ်းလွယ်ကူတယ်အရသာအနေနဲ့ကလည်းစားလို့လည်းကောင်းတယ်တန်ရှင်းလက်ဆက်တယ်16,900ဆိုရဲပမာဏနဲ့ကွာအကင်လဲအဝါစားဟော့ပေါ့လဲအဝါစားအဲ့ဒီပြုံမှာ time limit မရှိဘူးအချိန်ကန့်သတ်မရှိရရအရန်ကိုအစဉ်ပြေတယ်အဲ့ဒါကြောင့်မလို့လာစားဖို့ grace ကတော့ဖိတ်ခေါ်ချင်ပါတယ်ပြီးတော့ဒီမှာအားသာတာတစ်ခုကလေဒီလို room နဲ့လည်းပြန်ပြေ room နေနဲ့လည်းစားလို့ရတယ်အပြင်မှာလည်းစားလို့ရတယ်အပြင်မှာဆိုလို့ရှိရင်လည်းဒီက wine ကအများကြီးပဲတကယ်လို့စလိတ်တောက်ချင်တဲ့သူဒိတ်တောက်ချင်တဲ့သူပြာလေးနဲ့ချိုးချင်တဲ့သူတွေဆိုလို့ရှိရင်ဒီလိုအလုံကန်းတင်ကြိုက်ဘူးသူတို့တွေက free တိုက်တာအဲ့လိုတွေလည်းရှိရနောက်ပြီးတော့ဒီလို bungalow ပုံစံတရားအတက်အစင်းလေးနဲ့ခုံလေးတွေလည်းရှိရ grace ဝါကြတော့ဒီမှာ private session လေးစားကြတာမလို့ဒီ VIP ခန်းလေးယူထားတာဒါပေမဲ့ room charger space ရာမလို့ဘူးအဲ့ဒါကြီးကအရန်ကိုအဆင်ပြေလို့နဲ့ဒါပေမဲ့ room charger space ရာမလို့ဆိုတော့ဟိုကလူများများတော့လာဖို့လိုတာပေါ့နောက်လေးဆိုဒီဟာဆိုတကယ်ချင်း5ရက်6လောက်လာတာဆိုတော့ဒီခန်းနဲ့အဆင်ပြေတော့ဒီမှာလာပြီးထိုင်စားတာတကယ်လို့လူနေမယ်ဆိုရင်တော့လည်းအပြင်ဝိုင်းပဲအဆင်ပြေမှာပေါ့နော်အဲ့တော့ grace ကတော့ဒီနေ့ဆက်ပြီးတော့စားလိုက်အောင်မယ်အဲ့တော့ grace ကဒီနေ့ဘလော့လေးကြီးစုပေးတူတာချင်းနေတာ grace ကျေးဇူးများကြီးတင်ပါတယ်ဝင်းနာ restaurant မှာလာစားပါလို့ grace ကဖိတ်ခေါ်နေတဲ့ဒီဘလော့လေးဒီမှာမင်းနှုတ်ဆက်ပါရဲအားလုံးတတား